ရန်ကုန်တိုင်းဒေသကြီးတင်ကန်းကျွန်းမြို့နယ်ငါးကရက်ကွက်အတင်းရှိပျက်စီးနေသောဘာသာရေးအဆောက်အုံတစ်ခုအားသက်ဆိုင်ရာအာဏာပိုင်များရဲ့ခွင့်ပြုချက်များနဲ့အညီပြင်ဆင်မွမ်းမံနေခြင်းပေါ်အနည်းရှိလူတချို့မှအင်အားသုံး၍မမှန်သတင်းများဖြန့်ဝေကာအကြိမ်ကြိမ်တားဆီးပိတ်ပင်နှောက်ယှက်ခံနေရတယ်လို့သိရပါတယ်။1985ခုနှစ်နောက်ပိုင်းကတည်းကတည်ရှိခဲ့တဲ့အစ္စလာမ်လင်းရောင်ကြီးအခြေခံဘာသာရေးစာသင်ကျောင်းတွေဝတ်ပြုဆောင်မှာတဘာဝဘေးအန္တရာယ်များကြောင့်ပြိုကျပျက်စီးလူနီးပါးရွေးလာခြင်းကြောင့်ပြန်လည်ပြင်ဆင်နိုင်ရေးအတွက်လိုအပ်သည့်အထောက်အထားများကိုဥပဒေနှင့်အညီသက်ဆိုင်ရာအာဏာပိုင်များထံတင်ပြပြီးနောက်၎င်းတို့ဘက်မှတရားဝင်ခွင့်ပြုချက်များထုတ်ပြန်ပေးသည့်အတွက်အစ္စလာမ်ဘာသာဝင်များထံမှအလူခံ၍ပြင်ဆင်ခဲ့ကြတော့လဲ၃ကြိမ်တိုင်နှောက်ယှက်မှုများဖြင့်ရင်ဆိုင်ခဲ့ရတယ်လို့သိရပါတယ်။အဆိုပါရက်ကွက်အတွင်းအစ္စလာမ်ဘာသာဝင်အများစုနေထိုင်ကြပြီးဗုဒ္ဓဘာသာရေးအဆောက်အုံဓမ္မယုံများကိုလွန်ခဲ့တဲ့နှစ်ငယ်ကစတင်၍အသစ်တည်ဆောက်ခဲ့ခြင်းများပြုလုပ်ခဲ့တော်လဲဒေတာရင်းအစ္စလာမ်ဘာသာဝင်များကတစုံတရာကန့်ကွက်မှုများမရှိခဲ့ပေမဲ့ယခုလိုပျက်စီးပြိုကျလုံနေပါအစ္စလာမ်ဘာသာရေးအဆောက်အုံတစ်ခုအားတရားဝင်ပြင်ဆင်မှုများပြုလုပ်မှုကိုတော့အိမ်ဖြစ်မှပလီဆောက်လုပ်သည်ဟု၍အင်တာနက်ပေါ်မှအခြေအမြစ်ခိုင်မာမှုရှိသည့်သတင်းများကိုရေးသားတင်ပြလေးရှိသည့်ရွှေနိုင်ငံသတင်းစာပါဝင်အခြားသောသတင်းစာဆောင်ချို့ကတစ်ဖက်သက်အမြင်များဖြင့်မှားယွင်းစွာသတင်းလုပ်၍ဝါဒဖြန့်ထည့်သွင်းဖော်ပြနေတာကြောင့်သက်ဆိုင်ရာများမှာရဆိုင်ပိတ်ပင်ဟန်တာခံရခြင်းဖြစ်တယ်လို့ဒေသခံများကဆိုပါတယ်။ဥပိုင်89မြင်းဆောင်ကာကြီးပေါ်တွင်တည်ရှိသောအဆိုပါအစ္စလာမ်လင်းရောင်ကြီးအခြေခံဘာသာရေးစာသင်ကျောင်းအား15ရက်5လ2013ခုနှစ်နေ့တွင်ရန်ကုန်မြို့တော်စီမံတရားရေးကော်မတီစောင့်ဝန်ဌာနကတရားဝင်ပြင်ဆင်ခွင့်ချပေးခဲ့ပြီးနောက်၄ရက်အကြာတွင်စတင်ပြင်ဆင်မှုပြုလုပ်ခဲ့သည်ကိုအင်အားသုံးနှောက်ယှက်တိုင်စာများပေးပို့ခံရခြင်းကြောင့်9ရက်6လ2013နေ့တွင်ရန်ကုန်အရှေ့ပိုင်းခရိုင်ရဲတပ်ဖွဲ့မှလာရောက်စစ်ဆေးခဲ့ပြီးစစ်ဆေးဆဲကာလအတွင်းပြင်ဆင်မှုအားရပ်ဆိုင်းထားရန်ပထမဆုံးအကြိမ်မြောက်တားမြစ်ခံခဲ့ရပြီးနောက်28ရက်6လ2013နေ့မှာတော့စစ်ဆေးမှုများပြည့်စုံပြီးနှောက်ယှက်တိုင်ကြသူများဘက်မှခိုင်လုံခြင်းမရှိသည့်အတွက်အဆိုပါတားမြစ်မှုအားစီမံတရားရေးအဖွဲ့မှနှုတ်ဖြင့်ပြန်လည်၍ဆောက်လုပ်ရန်ဒုတိယအကြိမ်မြောက်ခွင့်ပြုပေးခဲ့တယ်လို့သိရပါတယ်။အဆိုပါခွင့်ပြုချက်အရပြင်ဆင်မှုပြုရန်စတင်ခြင်းကြောင့်နောက်တစ်ရက်အကြာမှာ29ရက်6လ2013နေ့ညနေပိုင်းမှာတော့အင်အားသုံးဟန်တန်းလောက်ရှက်မှုအားထပ်မံ၍လှုပ်ဆောင်လာခြင်းကြောင့်သက်ဆိုင်ရာမှာပြန်လည်စစ်ဆေးသည့်အခါစောက်လုပ်ခွင့်ကာလ3လပေးထားသည်မှာကုန်ဆုံးနေခြင်းဖြစ်၍ပြန်လည်လျှောက်ထားရန်အတွက်ရပ်ဆိုင်းထားရန်ဒုတိယအကြိမ်မြောက်ပိတ်ပင်ခံခဲ့တယ်လို့သိရပါတယ်။2013ခုနှစ်နိုဝင်ဘာလ19ရက်နေ့တွင်တက်တန်းတိုးပြင်ဆင်ခွင့်ပါမယ်ပြန်လည်ရရှိခဲ့သဖြင့်2ရက်အကြာနိုဝင်ဘာ21ရက်နေ့မှာတော့ပြန်လည်၍ပြင်ဆင်ရန်ကြိုးပမ်းနေစဉ်နိုဝင်ဘာလ22ရက်နေ့မှာတော့ဖုန်ကြီး60ခန်းနဲ့နောက်လိုက်လူပုဂ္ဂိုလ်20ကျော်ခန်းတို့မှသက်ဆိုင်ရာခရိုင်အုပ်ချုပ်ရေးမှူးရုံးသို့တွားရောက်၍စီတန်းလှည့်လည်ပြီးကန့်ကွက်စာပို့ခဲ့သည့်အတွက်ညနေ4နာရီအချိန်တွင်ရက်ကွက်အုပ်ချုပ်ရေးမှူးရုံးမှစာအမှတ်9/5ရေးဖြင့်ဟန်တာစာတစ်စောင်ပေးဖို့ခံခဲ့ရခြင်းကြောင့်တတိယအကြိမ်မြောက်ပြင်ဆင်မှုကိုရပ်ဆိုင်းခဲ့ရတယ်လို့သိရပါတယ်။ဒေတာရင်းဗုဒ္ဓဘာသာဝင်ချို့မှအမည်မသိဘုန်းကြီးများအားစုယုံ၍အကြိမ်ကြိမ်ဟန်တာနှောက်ယှက်မှုများဖြင့်ရင်ဆိုင်နေရသည့်အဆိုပါအနေကိုအစအဦးအတွင်းကလေးငယ်200ကျော်ခန့်အားဘာသာရေးအခြေခံစာပေများနေ့စဉ်သင်ကြားခြင်းဝတ်ပြုဆုတောင်းခြင်းများပြုလုပ်နေသည့်ပြင်အစိုးရကျောင်းများတွင်ကျောင်းတက်ရောက်ရန်ခက်ခဲနေသည့်ချိုးတဲ့ကျောင်းသားများကိုလည်းပညာသင်စေများစုပေါင်း၍ထောက်ပံ့မှုများပြုနေတယ်လို့သိရပါတယ်။အင်အားသုံးနှောက်ယှက်သူများပေါ်ပေါက်လာရခြင်းမှာအစိုးရဝန်ထမ်းများမှအဆိုပါဘာသာရေးအဆောက်အဦပြင်ဆင်ခွင့်ချထားပေးမှုအတွက်အာဂရိလိုက်စားမှုများရှိခဲ့တယ်လို့ထင်မြင်ယူဆခြင်းများကြောင့်ဖြစ်ပြီးထိုကိစ္စနှင့်ပတ်သက်၍အစ္စလာမ်လင်းရောင်ကြီးစာသင်ကျောင်းမှတာဝန်ရှိသူတဦးကိုအလင်းမြတ်ဝန်းမှဆက်သွယ်မေးမြန်းရမှာတော့မိမိတို့အနေဖြင့်မြည်သည့်လက်ငွေမှာပေးဆောင်ခဲ့ခြင်းမရှိကြောင်းမိမိတို့တွင်ဝင်ငွေထွက်ငွေစာရင်းဇယားများတိကျစွာရှိကြောင်းနှင့်သက်ဆိုင်ရာဝန်ထမ်းများကိုလည်းစစ်ဆေးမေးမြန်းနိုင်ပါကြောင်းမိမိတို့လိမ်လည်ပြောဆိုခဲ့ပါကမတည်မချင်းကြားရပြစ်ဒဏ်များကိုချမှတ်ပေးနိုင်ပြီးမိမိတို့အနေဖြင့်ဂျင်းနဲ့စွာလက်ခံသွားမည်ဖြစ်ကြောင်းကိုအလင်းမြတ်ဝန်တို့ရှင်းလင်းပြောပြခဲ့ပါတယ်။
တက်ဆိုင်ရာကောဘကအဖွဲ့မှဝေရသူနှင့်မကွေးကျောင်းနိုင်တို့အပါအဝင်ဘုံကြီးအချို့နှင့်ဆွေးနွေးတိုင်ပင်ညှိနှိုင်းရှင်းလင်းမှုများကိုပွင့်လင်းစွာပြုလုပ်ခဲ့ပြီး၎င်းတို့ဘက်မှအဆိုပါဘာသာရေးအစာအုပ်၏ပြိုကျပျက်စီးမှုများအားလက်တွေ့သိမြင်ရပြီးနောက်ကန့်ကွက်ရန်မရှိကြောင်းနှင့်ပြင်ဆင်ရေးတွင်ဝိုင်းဝန်းပေးမိကြောင်းရခိုင်ကသတင်းမှားများကြောင့်အသေးချာစုံလန်းလေးလာမှုများမပြုလုပ်ခဲ့ပြီးကြောင်းတို့ကိုလည်းတက်ဆိုင်ရာကောဘကအဖွဲ့အားဂရီပေးဝန်ခံပြောကြားခြင်းများကိုမီဒီယာများရှေ့မှောက်တွင်တရားဝင်ပြောကြားခဲ့ပြီးဖြစ်တယ်လို့သိရပါတယ်။ယခုလိုဘာသာရေးအဆောက်အုံတဝီပြည်စင်မှုကိုမတူညီသောအခြားဘာသာဝင်များနေဖြင့်အင်အားသုံး၍နှောက်ယှက်ဟန်တာမှုများပြုလုပ်နေခြင်းမှာဘာသာပေါင်းစုံယဉ်ကျေးချစ်ကြည်စွာနေထိုင်ရေးကိုမလိုလားသည့်အစွန်းရောက်နေသူတို့၏လုပ်ရများအဖြစ်လေးလာသူများကထောက်ပြပြောဆိုနေကြပါတယ်။အဆိုပါကဲ့သို့သောဖြစ်ရမျိုးများမကြာခဏဆိုသလိုပေါ်ပေါက်နေခြင်းမှာလည်းနိုင်ငံဖွံ့ဖြိုးရေးနှင့်နိုင်ငံအတွင်းလွတ်လပ်စွာကိုးကွယ်ယုံကြည်ခွင့်အပေါ်အစိုးရအနေဖြင့်တစ်ဖက်လှည့်ပြီးလူအင်အားသုံးကနှောက်ယှက်နေခြင်းမျိုးဖြစ်နေတယ်လို့တန်တရားဖြစ်နေသူများရှိနေတော့လဲတစ်ဖက်မှာတော့အစ္စလာမ်လင်းရောက်ကြီးအခြေခံဘာသာရေးစာသင်ကျောင်းအားပြန်လည်ပြင်ဆင်နိုင်ရေးအတွက်ဒေတာရင်းမှာအမြင့်ကျယ်သည့်အစိုးမရောက်သောဗုဒ္ဓဘာသာဝင်များကလက်မှတ်ရေးထိုးထောက်ခံခြင်းများပြုလုပ်ပေးနေကြတယ်လို့အလင်းမြတ်ဝန်မှစုံစမ်းသိရှိရပါတယ်ဒီသတင်းကိုတော့ရန်ကုန်အခြေစိုက်လင်းမြတ်ဝန်သတင်းအဖွဲ့မှဒေတာရင်းအထိဆင်၍သတင်းရယူပေးပို့ခဲ့တာဖြစ်ပါတယ်။